အဲ့တော့ဘာသာယူဝါဒကွဲပြားပြီမဲ့တော့သူ့အိမ်ကိုဖျားကြွတယ်ဆိုတဲ့အခါမှာသူခေကယုံကြည်မှုအရာအလုံးပဲမင်္ဂလာပါကျွန်တော်ရဲ့ရှာနေမှကျေဆွပါတယ်ကျွန်တော်ရဲ့ရှာနေကဒရာထူတရားမဲ့တူကိုတန်ဆန်ပြနေတာကြောင့်ကြည့်ရှုပြဖို့တောက်ဆိုရှင်ပါတယ်ဓမ္မရှိကောင်သူတာဇမြအလုံးကိုစိတ်နှဖျားအစေထားဝစေရှင်သာရှင်ကိုကြီးကျင်မာရှင်နဲ့ပြည့်စုံနေကြပါစေဘာသာတူသည်ဖြစ်စေမတူသည်ဖြစ်စေကိုအိမ်ပေါက်မှာသူတို့စတူရောက်လာလဲဆိုရင်လောင်းလှူကြတယ်။အဲ့ဒီအကျင့်ကဒီကနေ့တီဟိုနိုင်ငံမှာတော့ရှိတယ်။ဘာသာတူတည်ဖြစ်စေမတူတည်ဖြစ်စေသူတို့ကလူမှုတမ်းမှုလောက်ကြတယ်။တီဟိုမှာဆိုရင်ဘယ်အိဆွမ်းရရပုရဘာသာဟုတ်တည်ဖြစ်စေဘောင်းတည်ဖြစ်စေသူတို့ရှိတာတော့လောင်းကြ။လှူကြတယ်ပေါ့နော်။ဒါနာကောင်းမှုဆိုတာဘာလို့မဆိုလောက်ကြတယ်လို့ဒီလိုအိဗေရ။အဲ့တော့မြတ်စွာဘုရားလို့ပုဂ္ဂိုလ်ကြတော့ထင်ရှားတဲ့ပုဂ္ဂိုလ်ဆိုတော့အိဆွမ်းရလာတဲ့အခါမှာသူအနေနဲ့ဝန္တာအာရဖြစ်ပြီးတော့အိမ်မော့ပင့်အိမ်မော့ပင့်ပြီးဆုံးမလှူတတ်ပြီးမြတ်စွာဘုရားကသံဃာ့မောရဏဟောရင်ကနေပြီးတော့သစ္စာတရားကိုဟောတဲ့အခါမှာတရားကိုအာယုံစိုက်ပြီးတော့လာလိုက်တဲ့အခါမှာအသိဉာဏ်ပွင့်သွားတယ်သူကမြတ်စွာဘုရားဟောတဲ့တရားဟာဒီရှင်းပိုင်းမှာတော့အလွယ်တကူနားလည်နိုင်တဲ့ဌာနသီလသက်ကဆိုတဲ့ကထာတွေပဲဟောတာပါနောက်ပဲရောက်တဲ့အခါကျရင်တော့သစ္စာတရားကိုဟောတယ်အဲသစ္စာတရားဆိုတဲ့ထဲမှာဝိပဿနာတရားလည်းပါတာအဓိကကတော့သစ္စာတရားတရားတော်မှာဝိပဿနာတရားကအဓိကပဲဝိပဿနာတရားကိုတခြားဘာသာတွေမှာဟောတာမရှိဘူးဖျားမပွင့်ရင်လည်းဝိပဿနာတရားကိုဟောနိုင်တဲ့ပုဂ္ဂိုလ်မရှိဘူးအဲ့တော့ဖျားပွင့်မှနာယူခွင့်ရတဲ့တရားကတော့ဝိပဿနာတရားပဲဒါပေမဲ့ဝိပဿနာတရားကတော့ဘုရားတရားတော့အစ်စ်လို့ပြောရမယ်ဉာဏ်နဲ့ဒါနသီလအခြားတရားတွေကတော့တခြားပုဂ္ဂိုလ်တွေလည်းဟောကြတယ်နောက်ဆုံးမှာသမထကျင့်စဉ်ထီအောင်တခြားဘာသာတွေလည်းဟောနိုင်တယ်နေတာရှိတယ်။အဲဝိပဿနာတရားကြတော့မဟောနိုင်ကြဘူး။ယေဆုဘုရားပဲဟောနိုင်တယ်။ဝိပဿနာတရားဟောမှဝိပဿနာကျင့်စဉ်တိုင်းကျင့်မှသူကရှင်တွေကကိရိတာတွေကိုဖယ်နိုင်တော့ဝိပဿနာတရားတိုင်းကျင့်ကြံကြိုးကိုအထုတ်တဲ့အခါမှာမဂ္ဂင်၈ပါးဆွမ်းအပ်ပြီးတဲ့မတရားစွာပေါ်တယ်။အဲ့ဒီမတရားနဲ့ကမှရှင်ထဲမှာရှိတဲ့ကိရိတာတွေကိုဖယ်နိုင်တယ်ပေါ့။တခြားနည်းနဲ့ဖယ်လို့မရဘူး။ဒုရယတဏမှာရှိတဲ့အဆိုင်ခဲနဲ့ဆွဲနေတဲ့ကိရိတာတရားတွေကိုဝိပဿနာကျင့်စဉ်ကျင့်ပြီးတော့အထုံးမှဝိပဿနာဆိုတာဘာနဲ့ဖွဲ့ထားတော့ဆိုဒီမဂ္ဂင်၈ပါးနဲ့ပဲဖွဲ့ထားတာအမှန်မြင်ခြင်းအမှန်တွေ့တော့ခြင်းဟော right understanding right thoughts ဆိုအဲ့ဒီ၈မျိုးနဲ့ပဲဖွဲ့ထားတာအဲ့ဒီ၈မျိုးပဲအဓိကလူတွေအသိဉာဏ်ရတယ်ဆိုတာဒီ၈မျိုးနဲ့ပဲသွားတာပဲဘယ်လုပ်ပဲလုပ်လို့နော်မှန်မြင်တယ်အမှန်တွေ့တယ်မန်ချိုးစားတယ်အမှန်မှန်မှန်တဲ့အတိုင်းအမှတ်ရတယ်စိတ်တည်ငြိမ်တယ်ဆိုတဲ့ဒီ၅ခုပေါ့တိလာကိုတော့အခြေခံရတယ်သမဝါစာသမဂမ္မတသမဇီဝအခြေခံကျန်တဲ့၅ခုကအလုအလုသဘောရပါတယ်ဝိပဿနာလုပ်တဲ့အချိန်မှာတော့ဒီ၅ခုရဲ့စွမ်းဆောင်မှုကစွမ်းအားမပြည့်သေးဘူးဝိပဿနာရင်းကျက်သွားပြီဆိုရင်စွမ်းအားပြည့်သွားတယ်ပြည့်သွားတဲ့အခါမှာသူကမဲ့အဆင်ရောက်သွားတယ်အဲ့ကြတော့မှခိနိတာဆိုပဲလေဘယ်ပဲဖြစ်ဖြစ်စွမ်းအားပြည့်ဒီဂရီပြည့်သွားမှလျှက်စစ်မိတောင်မှအားပြည့်မှလင်းတာလေမပြည့်သေးရင်မလင်းနိုင်ဘူးအဲ့လိုပဲအရာခသိန်းဟာဒီ၈ခုကစွမ်းဆောင်မှုတွေအင်အားတွေအကုန်လုံးပြည့်ပြီးတော့တဏှီနဲ့စွမ်းဆောင်ပြီဆိုရင်ဒါမက်လို့ခေါ်တာမက်ကဆိုတာဘာလို့ရှင်ထဲမှာရှိတဲ့ကိလေသာတွေကိုရှင်းပစ်ခြင်းနဲ့နိဗ္ဗာန်ကိုဆုံးစည်းပေးခြင်းပဲဒါပဲမက်ရဲ့လုပ်ငန်းအဲ့ဒါပဲရှင်ထဲကကိလေသာတွေကိုရှင်းလိုက်တယ်အငြိမ့်တ်ဆိုတာကိုဖော်ဆောင်ပေးတယ်အဲ့ဒီနှစ်ခုနဲ့ရသွားကြတာပေါ့အဲ့တော့မြတ်စွာဘုရားတရားဟောတဲ့အခါမှာသူကအမှန်တရားကိုသိသွားတယ်အမှန်တရားဆိုတာဝိပဿနာနဲ့အခြေခံလိုက်တဲ့အခါကျတော့ဖြစ်ခြင်းသဘောရှိတဲ့တရားမှန်သမျှဟာပြည့်ခြင်းသဘောရှိတယ်ဆိုခံယူချက်ပဲအဲ့ခံယူချက်ကတည်တည်ခံယူချက်မဟုတ်ဘူးနော်တခြားဘာသာတွေမှာအများနဲ့တန်လန်းကလေးရှိတယ်သူတို့ကအခုဒီနေ့ခေတ်ဘာသာတရားတွေမှာလည်းပဲသာဝရဆိုတာလေးရှိတယ်ဥပမာ
လူများစုကမ္ဘာမှာလူများစုကိုးကွယ်နေကြတဲ့ခရစ်ယာန်ဘာသာပဲပြောဟိန္ဒူဘာသာပဲပြောဟိန္ဒူမှာအတ္တလို့ခေါ်တဲ့အတ္တမလို့ဆိုတဲ့လူတွေရဲ့တဏ္ဍာမှာဖြစ်တဲ့ဒီဝိညာဉ်ပဲဖြစ်ဖြစ်တစ်ခုပေါ့သူတို့သတ်မှတ်ထားတဲ့အတ္တမဆိုတဲ့အရာလေးကထာဝရလေးပဲခန္ဓာကိုယ်ကြီးကသာဟောင်းနှွမ်းပြီးတော့ပြုတ်ခန္ဓာကိုယ်ကြီးကဟောင်းနှမ်းပြီးပျက်စီးသွားပြီမယ်လို့အဲ့ဒါလေးကတော့ဘဝကူးပြီးနောက်ခန္ဓာတစ်ခုလည်းရောက်သွားတယ်ရုပ်ခန္ဓာတစ်ခုလည်းရောက်သွားတယ်ဒီလိုပဲယူဆတယ်သူတို့အဲ့တော့ခရစ်စတန်တွေလည်းပြောမယ်ဆိုလို့ရှိရင်လူတစ်ယောက်သေဆုံးသွားတယ်ဆိုလို့ရှိရင်သင်္ချိုင်းမှာလောကတိုင်းလေးနဲ့ထားတာအဲ့ဒါဟိုဘုရားသခင်ကခေါ်တော်မူတဲ့နေ့ကိုသူကောင်းကင်ဘုံသွားအောင်ပါပဲနော်မခေါ်ဘူးဘုရားသခင်ကမခေါ်ဘူးဆိုလို့ရှိရင်လေသာဝရငရဲကိုရောက်တော့အဲ့တော့သူတို့မှရဲရလေးတစ်ခုကတော့ရှိနေတဲ့ပုံပဲသာဝရဆိုတာကောင်းကင်ဘုံရောက်လဲပဲသာဝရပဲငရဲရောက်ရင်လည်းသာဝရပဲလေအဲ့ဒါမြဲနေတာပဲအဲ့တော့မြဲတယ်ဆိုတဲ့အရာလေးဟာသူတို့မှရှိနေကောင်းကင်ဘုံမှာမြဲနေပြီကောင်းတာတွေလုပ်တဲ့ပုဂ္ဂိုလ်ကကောင်းကင်ဘုံဟိန္ဒူဝါဒတို့ဒီခရစ်ယာန်ဝါဒတို့ခက်ဆက်နေမယ်အဲ့တော့ဘုရားဝါဒကြတော့မြဲတာဆိုတာတစ်ခုမှမရှိဘူးခန္ဓာကိုယ်မှာသာဝရမြဲတယ်ဆိုတာလုံးဝမရှိတဲ့ဟာပြောင်းလဲနေတဲ့အရာသာဖြစ်တယ်ဒါဖြင့်ဘုရားဘာသာအယူဆရလူတယောက်သေပြီးတော့နောက်ဘဝရောက်တဲ့ဆိုတာဘာကရောက်တာလဲဆိုရင်ဘုရားဘာသာမှာတော့ဒီဘဝလောက်ထားတဲ့အကြောင်းတရားတွေကြောင့်နောက်ဘဝအကျိုးပေါ်တယ်လို့ပဲဒီလိုပဲဒီဘဝသွားတာမဟုတ်ဘူးတစ်ခါမှမသွားဘူးတစ်ခါမှမသွားဘူးဆိုတာစဉ်းစားကြည့်ပေါ့ဒီဘဝဖြစ်တဲ့အရာလေးတွေဒီပဲနဲ့ခုဖြစ်ပြီးခုပြတ်သွားတာလေကိုယ်စိတ်လေးတွေမဲ့စိတ်အစဉ်လေးကိုကြည့်ရင်ခုဖြစ်ပြီးခုပြတ်သွားဘယ်သူကသွားမှာလဲ။သွားလို့မရဘူး။အဲ့တော့ဘာနဲ့ဥပမာတူလို့ဆိုရင်အေယဝရီမြည်ရည်မြည်တွေကစီးနေတဲ့ရေးတွေလိုပဲ။အဲ့တော့နှောင်းပြဆိုတာစီးစင်းနေတဲ့ရေးဟာဘယ်အချိန်ကြည့်ကြည့်စီးနေတာ။ဒါမှမဟုတ်တေချာလေးလာကြည့်ရင်ဒီရေလားလို့ဆိုတော့ဒီရေမရှိတော့ဘူး။နောက်စီးလာတာနောက်ရေးပဲ။အဲ့ဒါလိုပဲလူရဲ့ခန္ဓာကိုယ်လေ။ဘုန်းကြီးတို့တွေခန္ဓာကိုယ်ရုပ်ခန္ဓာပဲဖြစ်ဖြစ်နာမ်ခန္ဓာပဲဖြစ်ဖြစ်နောက်ဖြစ်တာအဲ့အဟောင်းဆိုရင်ဒီပုံစံလေးတိုင်နေမှာပေါ့အသိပ္ပိုလ်ပြောင်းသွားတာပေါ့တိပင်ကတိပြက်ပဲဖြစ်စေပန်းပင်ဒီပန်းပွင့်ပဲဖြစ်စေတော့ဖြစ်လာပြီးတဲ့နောက်မှာဒါလေးကပြောင်းနေတာရွေးရှားနေတယ်လို့ခေါ်တယ်ဘုန်းကြီးတို့တွေလည်းရွေးရှားနေတာကလေးငယ်ပေါ့ဆောက်လေးဘဝကနေပြီးတော့ဒီခန္ဓာကိုယ်ဒီရုပ်လို့ထင်ပေမဲ့လို့စနစ်တခါစနစ်တခါအနှစ်20တခါမှာဓာတ်ပုံရိုက်ကြည့်ပါလားစနေသားရွယ်နဲ့ဟိုကအသက်60ရွယ်တူသေးလားမတူတော့ဘူးအများကြီးပြောင်းသွားတယ်အဲ့ဒီပြောင်းတာဟာမမြဲတဲ့သဘောပဲသူကသာဝရမြဲနေမှာမဟုတ်ဘူးဆိုတာကိုဒီသဘောကိုဖော်ပြတာအစားထိုးနေလို့ပြောင်းတာကိုပြောင်းမှမသိကြရတဲ့သဘောပေါ့နော်ပြောင်းသွားတယ်ဆိုမသိကြနောက်ကအစားထိုးမြည်ရည်ကနောက်ထပ်ထက်စီးနေသည့်အတွက်ကြောင့်ဒီရည်ပဲလို့ထင်ကြတယ်လို့ပဲသူရဲ့ခန္ဓာကိုယ်မှာလည်းပဲအစားထိုးနေတယ်နောက်ကဒါသိပ္ပံဆရာတွေလည်းသူတို့မမြဲဘူးဆိုတာသိပါတယ်လူခန္ဓာကိုယ်မှာရှိတဲ့ဆဲလေးတွေကပျက်စီးပြီးနောက်ထပ်ဆဲအစ်စ်ပြန်ဖြစ်နေတာအဲ့တော့ဆဲအစ်စ်တွေမလာတော့ဘူးဆိုရင်တဖြည်းဖြည်းအဲကောင်းတဲ့ဆဲတွေမလာဘူးဆိုမကောင်းတဲ့ဆဲတွေကတဖြည်းဖြည်းအိုမင်းလာတယ်ဆိုအစ်စ်အစားထိုးနိုင်တဲ့အချိန်မှာသူကရှိနေတာအစားမထိုးနိုင်တော့ဘူးဆိုရင်သွားပြီပေါ့အစားမထိုးတော့ဘူးဆိုရင်သွားတာအဲ့တော့အဲ့ဒီတော်လေးတွေကိုဟိုရှင်းပြပေါ့နော်ရသဗျာတရားသဘောတွေကိုရှင်းပြတော့ဝိပဿနာဉာဏ်အမြင်နဲ့ကြည့်မယ်ဆိုရင်ရံကိန်စိတ်သမှုရိယဓမ္မသဗ္ဗတ္တနိရောဓဓမ္မဖြစ်ခြင်းသဘောရှိတဲ့အရာမှန်သမျှဟာပြည့်ခြင်းသဘောရှိတယ်ထာဝရတည်မြဲနေတာမရှိဘူးဆိုတဲ့အမြင်တစ်ခုရသွားတာအဲ့ဒါကိုဓမ္မစက္ခုလို့ခေါ်တယ်အဲ့ဓမ္မစက္ခုတရားအမြင်ရသွားတဲ့အခါမှာဒီသူရအဘထာဟာဣဝါရတွေပြောင်းသွားတယ်ဘုရားဘာသာဖြစ်သွားတယ်အဲ့လိုမြတ်စွာဘုရားစီတရားနာလိုက်ရတဲ့အခါအတိညာကြောင့်သူကပြောင်းသွားတာဒါလူဟာအတွေ့အမြင်ပြောင်းတတ်တယ်ဆိုတာလူတိုင်းလူတိုင်းအခုဘဝလည်းရှိကြတာပဲလေဘုရားတော်ကကိုယုံကြည်ရလောက်ကြတာယုံကြည်မှုဆိုတာပြောင်းသွားတာပဲနောက်ကြတော့အဲ့တော့သူကလည်းဘာသာကြားမြင်ကနေပြီးတော့ဘုရားဟောကြားတဲ့တရားကိုနားပြီးတော့သူကပြောင်းသွားတယ်အဲပြောင်းသွားတဲ့အခါမှာခိုင်မာတဲ့ပြောင်းလဲမှုဖြစ်သွားရင်တောတပန်လို့ခေါ်တာပေါ့နော်လုံးဝခိုင်မာသွားတဲ့အနေထားဖြစ်ဖြစ်အဲ့တော့ဘာအောင်ဝယ်သူ့ဘဝမှာကြုံလို့ဆိုရင်ရသော်ဘုရားအကြောင်းကပြန်သို့မဟုတ်အိမ်ကရသော်ဘုရားတရားဟောပြီးအိမ်မှာပြန်ကြွသွားတဲ့အချိန်လေးမှာ
ဖះပြန်ကြွလာတယ်ဆိုတဲ့သတင်းကြလို့ရသော်ဘုရားဆိုပြန်ကြွလာတာလို့မရှိဘူးပြန်ကြွလာတယ်ဆိုတကယ်ကိုကြည့်လိုက်တဲ့အခါသူ့စိတ်ထဲမှာဖះစစ်ပဲရသော်ဘုရားပြန်ကြွလာတယ်ဘာကိစ္စပြန်ကြွလာတယ်ဆိုပြီးတော့သူကခေယုကျုပ်ဆိုပြီးရှစ်ခိုးတယ်တကယ်တော့ပုံမရိုက်တာပေါ့နော်သူ့ရဲ့အမြင်ခိုင်မာမှုရှိမရှိဘူးပုံမရိုက်တဲ့သဘောဘာနတ်ကဖះရအောင်ဆောင်ပြီးတော့လာတာအဲ့လိုလို့ဖះအစ်စ်နဲ့တူအောင်ဖန်ဆင်းထားတော့ตัวละตะโกษิมสันนาติมนัสสรตะชาบาตาริมันเลยซัตตันสรมนัสตะบอမျိုးนี่ရှိတယ်เนาะဒါတော့โลกมาอนาชะตะบอပေါ့เนาะကောင်းတာလောက်တာမကြိုက်တာလူโลกထဲမှာလည်းရှိတယ်လူအတိုင်းဝိုင်းထဲမှာလည်းရှိတယ်အတ္တမဲ့ကိုဝါသနာပါလို့လုံနေတဲ့လူတွေရှိတယ်เนาะအဲလိုမို့ကိုねဆိုင်နေပြည့်စုံဆိုင်နေပြည့်စုံဟိုမကောင်းတဲ့လူကလည်းမကောင်းတဲ့ဟာကိုလုတ်ကိုလုံးလိုက်ရမှာအဲ့တော့ဒီมนัสสรလည်းတရားဥရသွားတဲ့ပုဂ္ဂိုလ်ကသူကတရားဥရစေချင်တာမဟုတ်ဘူးအဆိုးဘက်ကဒါကြောင့်မို့သူရအဘထစီပြန်လာတယ်ပြန်လာပြီးဒါကြောင့်ကြွလာတာတော့ဆိုရှစ်ဖျားမှတ်ပြီးတော့ရှစ်ခိုးတဲ့အခါမှာသူကပြောတယ်သူရအဘထရေငါတရားဟောတော့ကတခုဟိုပြောလိုက်မိတယ်မစင်မချင်းပြောလိုက်မိတယ်အဲ့ဒါတော့တခြားမဟုတ်ဘူးရုပ်ဝေဒနာသင်ညာသင်္ခါရနဲ့ဖွဲ့စည်းထားတဲ့လူခန္ဓာကိုရှိမှာရုပ်ဆိုတာလည်းမမြဲဘူးခန္ဓာချင်းဆိုတာလည်းမမြဲဘူးသင်ညာမှတ်သားမှုဆိုတာလည်းမမြဲဘူးသင်္ခါရစိတ်ဆောင်အထုံးမှုတွေလည်းမမြဲဘူးဝိညာဏအသိစိတ်ဆိုတာလည်းမမြဲဘူးလို့ငါပြောခဲ့တာသို့တော့မြဲတာလေးတွေရှိသေးတယ်မင်းဒါလေးကိုငါပြင်ပေးမလို့ပြန်လာတာလို့ဆိုတော့တမန်တူတယောက်ဆိုရင်တော့ရိမ့်သွားမှာပေါ့ရိုင်သွားမှာပေါ့နော်သူရအမ္ပထကသူကခံယူချက်ခိုင်မာသွားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီကျတော့သူကတေချာစိုက်ကြည့်တယ်စိုက်ကြည့်တော့ဖះပဲဟိုကဖန်ဆင်းတာလားတော်တော်ပြီးပြီဖန်ဆင်းတာဖះပဲဆိုအဲ့ကျတော့သူမသိငါဘူးဖះဆိုတာတပြုတ်ပဲတော့မလုပ်ဘူးဆိုပြီးတော့သူကအဲ့ကျတော့မှသူကဖះဆိုတာတပြုတ်မလုပ်ဘူးဘယ်ဘသူလဲလို့ပေးလိုက်တဲ့အခါကျတော့မနှက်ပါလို့ဖြောင်းကြည့်ပေးတယ်အဲ့ကျတော့သူမလိမ်ရဲဘူးမနှက်ပါလို့ပြောလိုက်တယ်အဲ့ဒီမှာသူစကားကိုခတ်တင်းတင်းပြောလိုက်တယ်။သင်တို့လူမနှက်တည်းတဦးမကပါဘူး။တရားတထောင်လာပြီးတော့ငါ့ကိုပြောင်းလဲအောင်လုပ်တော့လဲငါမပြောင်းဘူး။ငါ့ရဲ့ယုံကြည်ချက်သိမြင်ချက်ဟာခံယူချက်ဟာခိုင်မာတယ်လို့ပြောလိုက်တယ်။အဲ့တော့အရိယသာဝကဆိုတဲ့ပုဂ္ဂိုလ်ရဲ့စကားဟာအင်မတန်မှဟောရင်းဖြစ်တယ်။အရိယသာဝကေနကတိတကထာပရတုပဟာရောဝိယဟောသေးတယ်။အရိယပုဂ္ဂိုလ်ကပြောလိုက်တဲ့စကားတစ်ခုဟာမနက်အဖို့မှာဒီဘသူလဲလို့ဆိုပြီးတော့မေးလိုက်တာဟောမဖြစ်ပြမနေရဲ့အစိမ့်နဲ့ပေါက်လိုက်တယ်လို့ပဲသူတို့မှာသူကရဲတင်းနဲ့ကြောက်ကြောက်လန့်လန့်ပြောတဲ့စကားမဟုတ်ဘူးရဲတင်းနဲ့ပြောတာမင်းဘသူလဲလို့ဆိုလိုက်တော့သူရှောင်ချက်ပေးလိုက်ရတယ်အဲ့ဒီမှာလုံးဝသူကိုယ်တိုင်သိထားတဲ့အသိဖြစ်သည့်အတွက်ကြောင့်လုံးဝပြောင်းလဲမရှိဘူးဆိုတော့ပြန်ပြောအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါသူ့ရဲ့ဇာတ်လမ်းမှာဒါထူးခြားချက်လေးတစ်ခုပဲအတော်ထူးခြားတဲ့ဟာတစ်ခုမြတ်စွာဘုရားဂုံတူးပွဲတူးတွေနဲ့ချီကျူးတဲ့အခါကျတော့ဧတရက်ကဘိက္ခူမမသာဝကနာဥပဒကနာအဝိစ္စပတဏနာယတိရန်သူရောအမ္ပထောယန္တုငါရဲ့တပိသာဝကဥပဒကတွေတဲ့ကအတိညာနဲ့ဆုံးဖြတ်ပြီးတော့ရှင်ချီတဲ့ပုံကိုယ်တွေထဲမှာဒီနေရာမှာအဝိစ္စပတ္တနာဆိုတာဆုံးဖြတ်ချက်နဲ့မရင်းရိုင်တဲ့ယုံကြည်မှုလို့ပြောတယ်။ဒါတော့တရားဆိုတာယုံကြည်တဲ့ဆိုတာဘာလို့လို့ကိုယ့်ကိုစဉ်းစားကြည့်လိုက်။တရားယုံကြည်တဲ့ဆိုတာဆုံးဖြတ်ချက်ပဲ။နော်။ယုံကြည်တယ်ဆိုတာဆုံးဖြတ်ချက်ပဲ။တစ်ဖက်ကစကားကိုလုံးဝလက်ခံတာဒါဆုံးဖြတ်တာခေါ်တယ်။နော်။ဆုံးဖြတ်တာ။ယုံကြည်တယ်ဆိုတာဆုံးဖြတ်ချက်ပဲ။ဒါအမှန်လို့သူလက်ခံလိုက်တာဟုတ်ဒါယုံကြည်တယ်လို့ပြောတာအဲ့ဒီယုံကြည်မှုဆိုတာအတိညာနဲ့ယုံကြည်တာခုနကသူများပြောလို့ဆိုဝေသဝါနဲ့လက်ခံတာမျိုးဒီလိုခါမျိုးမဟုတ်ဘူးသူကိုယ်တိုင်ဒါသာအမှန်လို့ဆုံးဖြတ်နိုင်တဲ့ယုံကြည်မှုအဲ့ဒါကိုအဝိစ္စအဝိစ္စဆိုတာအတိညာနဲ့လက်ခံတာဆုံးဖြတ်တာဒါဟုတ်တယ်တေချာပေါ့ခဲဒီတိုင်းပဲဆိုတာကိုလက်ခံအတိညာနဲ့သိပြီးတော့ဆုံးဖြတ်မှုကိုဒီနေရာမှာတတ်တာလို့ပြောတာအမှုတတာကိုဒီမောက်ခါဆုံးဖြတ်ချက်လို့လေ decision ဆိုတဲ့စကားလုံးနဲ့တောင်းတာဒီမောက်ခါဆို
ဆုံးဖြတ်တာအဲ့ဒီလိုဆုံးဖြတ်ပြီးတော့လက်ခံတဲ့နေရာမှာသူကထူးချွန်တယ်လို့မြတ်စွာဘုရားကအဲ့တော့လောကမှာဒီလိုထူးချွန်မှုဆိုတာဟာဒီလိုယုံကြည်မှုခိုင်မာတယ်ဆိုတဲ့အရေးချင်းတစ်ခုဟာတာမန်ပုရုသေတဲ့ဥမာဒီလောက်ကြီးခိုင်မာမှုမရနိုင်ဘူးပေါ့သောတာပန်ဖြစ်သွားပြီဆိုရင်ဒါယုံကြည်မှုကခိုင်မာတယ်လို့ပြောတယ်လောကခိုင်မာသွားပြီဘယ်သူမှလာပြီးတော့ပြောင်းလဲအောင်လုပ်လို့မရတော့တာမန်ပုရုသေတယောက်ကတော့ဟုတ်လိမ့်နုံနုံနည်းနည်းကောင်းတဲ့မှာတော့သဝေသွားဖြစ်သွားတတ်တယ်ဟုတ်များဟုတ်နေမလားဆိုရင်အတွေ့တွေဝင်လာတတ်တယ်အပြောကောင်းရင်ပြောကောင်းတဲ့နောက်ကိုပုရုသေကရိမ့်သွားတယ်အသိဉာဏ်နဲ့တရားဆုံးဖြတ်ချက်ခိုင်မာမှုမရှိဘူးအတူကတော့ဆုံးဖြတ်မှုဆုံးဖြတ်ချက်နဲ့ခိုင်မာမှုရှိတယ်အဲ့ဒီသရမျိုးကိုမြတ်စွာဘုရားဟောထားတဲ့တုတ်တန်တစ်ခုရှိတယ်ဒီသုရအမ္ပဋ္ဌနဲ့ပတ်သက်ပြီးတော့တုတ်တန်တစ်ခုပဲရှိတယ်ဒီအခုပြောတဲ့အေတရက်မှာပါတာတော့အေတရက်ဘယ်သူပေးတာတွေကတစ်ခုနောက်ထပ်တုတ်တန်တစ်ခုကတော့သူ့မှာရှိတဲ့အရေးချင်း6မျိုးကိုဖော်ပြတဲ့တုတ်တန်တခြားဘာသာကတွေလည်းပဲသူ့မှာအရေးချင်း6မျိုးရှိတယ်အဲ့ဒီ6မျိုးကဗုဒ္ဓေဝိသပတာရမြတ်စွာဘုရားပေါ်မှာအတိညာနဲ့ဆုံးဖြတ်ယုံကြည်မှုဓမ္မေဝိသပတာရတရားနဲ့ပတ်သက်ပြီးဆုံးဖြတ်ယုံကြည်မှုတန်ခေဝိသပတာရပတာရတန်ခါနဲ့ပတ်သက်ပြီးဆုံးဖြတ်ယုံကြည်မှုနဲ့အရိယကန္တသီလအရိယတွေမျက်မျက်နှိုးနှိုးချင့်တဲ့သီလနဲ့ပြည့်စုံတယ်နောက်အရိယယာနာဆင်ញံသုံးသပ်နိုင်တဲ့ညာအရိယဝိမုတ်တိတဏဝိသိကိစ္စနဲ့ဒိဋ္ဌိနဲ့ဒီနှစ်ခုကနေလွတ်မြောက်တဲ့သတ္တဝတ္တိဖို့ဆိုရယ်အဲ့ဒါဟာသူရဲ့အရေးချင်း6မျိုးကတော့အဲ့ဒီဟာတခြားဥပါဒကတွေလည်းအရေးကြီးခြင်းဘယ်သူနဲ့ပတ်သက်တဲ့တုတ်ကအဲ့ဒီတုတ်ပဲရှိတယ်နော်အဲ့တုတ်တန်လေးတစ်ခုပဲရှိတယ်တခြားမှတန်းလည်းမရှိဘူးသို့တော့ဆက်နွယ်တာကိုပြောရမယ်ဆိုရင်သူ့ဆက်ကြောင်းကတော့အင်္ဂုတ္တရထက္ကရာမှရှိတယ်ပဏ္ဏမူလပဏ္ဏတာထက္ကရာဝိမတ္တကတုတ်မှရှိတယ်သူ့ဆက်ကြောင်းလေးအခုပြောတဲ့ဆက်ကြောင်းလေးပဲဒါတော့ပဲသူသိတယ်အဲ့တော့ဒီတုတ်နဲ့ပတ်သက်လာလို့ရှိရင်တုတ်တန်လေးတစ်ခုကယုံကြည်မှုဆိုတဲ့အတိညာနဲ့ဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ယုံကြည်မှုလို့ခေါ်ရတဲ့ဘာသာတရားနဲ့ပတ်သက်ပြီးဆုံးဖြတ်နိုင်မှုဆိုတာအဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့တုတ်တန်လေးတစ်ခုအာယုမှတ်သားကြည့်အောင်အဲ့ဒီတုတ်ကိုဝိမန္တကတုတ်လို့ခေါ်တယ်ဝိမန္တကဆိုတာစူဇန်လေးလာသူလို့အဓိပ္ပာယ်ရအိဆမ်မိုင်းနာပေါ့ပြောမယ်ဆိုရင်စူဇန်လေးလာတယ်examination examiner လေးလာကျားနာနာလေးလာဒီတုတ်တန်ကဘာသာတရားတွေထဲမှာရသော်ဘုရားရဲ့ဟောကြားချက်တွေထဲမှာတခြားဘာသာတွေနဲ့မတူတဲ့ထူးခြားချက်လို့ပြောလောကမှာဘာသာရေးကောင်းဆောင်ပဲဖြစ်ဖြစ်တခြားကောင်းဆောင်ပဲဖြစ်ဖြစ်အဝိဘမခံရဘူးမခံခြင်းဘူးကိုယ်ဝိဘလို့ရှိရင်ဒေါသဖြစ်တယ်နော်အောက်လူကကိုယ်ဝိဘနာမရဘူးထောက်ပြလို့လက်မခံဘူးဘယ်သူမှငါကိုအပြည့်ရှိရင်ငါကိုထောက်ပြပြောနိုင်တယ်လို့ပြောတဲ့ပုဂ္ဂိုလ်ဟာလည်းလွန်ရှားမယ်နော်အခုလို့တလောကလုံးကလေးစားရတဲ့လွန်ခဲ့တဲ့နှစ်ပေါင်း2500ပွင့်ခဲ့တဲ့မြတ်စွာဘုရားကတော့ငါကိုလေးလာကြည့်ရှင်းတဲ့လောက်မှငါကိုလက်ခံဆွဲတော်မျိုးပြောတယ်ဖိတ်ခေါ်တယ်အဲ့ဒီတော့ကဝိမတ္တကတုတ်လို့ခေါ်တယ်ဂိဋ္ဌိတုတ်ဆိုတာလည်းရှိတယ်ဒီမှာဝိမတ္တကဆိုတာမြတ်စွာဘုရားသူ့ပေါ်မှာလေးလာအကောင်းဆုံးနဲ့ပတ်သက်ပြီးလေ့လာကြည့်လေ့လာကြည့်ပြီးတော့ရှင်းနှမလက်ခံလို့ပြောတယ်ဒါကတော့တော်တော်ရှားတဲ့ဖိတ်ခေါ်မှုပဲနော်ဘယ်ဘာသာတရားမှဒီလိုရှင်းတဲ့ဖိတ်ခေါ်မှုဆိုတာဘာသာရေးကောင်းဆောင်နေတယ်မရှိဘူးတာမျိုးအဲ့တော့မြတ်စွာဘုရားကဘယ်လိုဖိတ်ခေါ်တော့ဆိုတာဝိမန္တကေနဘိက္ခုနာပရတစေတောပရိယာယအာသတနာသူတစ်ပါးစိတ်ကိုသိတဲ့အသိဉာဏ်သူမှမရှိဘူးလူဆိုသူများစိတ်ကိုမသိနိုင်ဘူးလေအပြင်းမတော့သိလို့ရတော့သူများစိတ်ကိုမသိတဲ့လူတယောက်အကြောင်းကိုလေးလံစူးစမ်းလို့တဲ့ပုဂ္ဂိုလ်တယောက်ဟာတဲ့သူ့ပေါ်မှာလေးလံချိပါသူ့ကိုလေးလံပါတထာဂတိသမဏေသနာကတ္တပါတယ်ငါ့ကိုလေးလံစမ်းနဲ့ငါအကြောင်းကိုမြင်အသေးစိတ်လေးလံချိတယ်နော်ဒါသူများစိတ်ကိုသိလို့လေးလံတဲ့ပုဂ္ဂိုလ်ကြတော့စိတ်ကိုချိပြီးတော့စိတ်ကိုဖတ်ပြီးတော့ပြောလို့ရတယ်လေသူများစိတ်ကိုသိနိုင်တဲ့အစွမ်းတတိမရှိဘူးဆိုရင်မရှိတဲ့ပုဂ္ဂိုလ်ဟာငါကိုလေးလာကြည့်လေးလာတဲ့အခါဘာကိုလေးလာမှာတော့ဆိုဂေါရမဗုဒ္ဓဟာသမ္မာသမ္ဗုဒ္ဓဟုတ်သလားမဟုတ်ဘူးလား
တရားဓမ္မကိုကိုယ်တိုင်သိတယ်ဆိုတာသိတယ်ဆိုတာဟုတ်တယ်လားမဟုတ်ဘူးလားဖះဆိုတာဟုတ်တယ်လားမဟုတ်ဘူးလားဗုဒ္ဓဆိုတာရဲ့အရေးချင်းရှိတာဟုတ်လားမဟုတ်ဘူးလားငါ့ကိုလေးလာကြည့်တယ်အဲ့လိုလေးလာတဲ့အခါမှာသူများစိတ်ကိုလည်းမသိဘူးအဲ့လိုလေးလာဖို့ကဘလို့လေးလာရမလဲဆိုတာကိုမြတ်စွာဘုရားကလေးလာဖို့လေးလာနေမှာပြောလိုက်သေးတယ်ဟောလိုက်သေးတယ်လူတွေအကုန်သိနိုင်တဲ့ဟာဘာတော့ဆိုလို့ရှိရင်အမြင်နဲ့သိနိုင်တာရှိတယ်အကြားနဲ့သိနိုင်တာရှိတယ်မျက်စိကကြည့်ပြီးတော့လည်းသိနိုင်တယ်။နားနဲ့ပြောတဲ့သူပြောတဲ့အတန်တွေကိုနားထောင်ပြီးတော့လည်းပဲလူတယောက်ကိုလေ့လာလို့ရတယ်။နော်ဒီနှစ်ခုကတော့သူဘာပြောတယ်။သူဘာလုပ်တယ်မျက်စိကနေကြည့်လို့ရတယ်။မျက်စိနဲ့နားနဲ့ဖွင့်ပြီးတော့လေ့လာ။အဲ့တော့ပထမလေ့လာရမှာတော့မျက်စိနဲ့ကြည့်လို့ရတယ်နားနဲ့နားထောင်လို့ရတယ်ဆိုတဲ့အချက်တွေထဲမှာမျက်စောပြားလုံးသမျှကိစ္စတွေထဲမှာတဲ့ဒီမရှင်းမရှင်းကျုံပါတဲ့ကိစ္စမျိုးတွေသူလောက်တာရှိသလားအပြောထဲမှာရောချွင်းချက်တွေရှိသလားနေပုံထိုင်ပုံရောဒီအမြင်မတော်တာတွေရှိသလားလူဆိုတာဟိုရှိတတ်တယ်လေဟိုကြာကြာပေါင်းလို့ရှိရင်အကြောင်းသိလာတယ်သဘောကောင်းတယ်ဆိုတော့လူတယောက်ပေါင်းကြည့်ကြာကြာသဘောကောင်းတာမဟုတ်ဘူးကြာကြာနေတဲ့အခါကျသဘောကဆိုးလာအဲ့လိုမျိုးလူလူတယောက်ရဲ့အလေးအကျင့်စရိုက်ဆိုတာချက်ချင်းကြီးမသိဘူးအမျက်စိနဲ့ကြည့်လို့ရတယ်သူအမူအရာသူလုံနေတာလေနေစဉ်လုံနေတာလေကိုကြည့်မယ်အပြစ်ရှိတာတွေလောက်တယ်လားသူပြောနေတဲ့စကားသံတွေနေစဉ်လေးလာနားထောင်ပြီးတော့အပြစ်ရှိတဲ့စကားတွေပြောနေလားမကောင်းတဲ့စကားတွေပြောသလားအဲ့ဒါနှစ်ခုနဲ့စဉ်းစားကြည့်တယ်ကြည့်တဲ့အခါမှာသူမတွေ့ရဘူးရသော်ဗျာမျက်စိနဲ့ကြည့်ပြီးတော့ရှားလိုက်မယ်ဆိုမတွေ့ရဘူးညစ်ပတ်တဲ့လောက်ရတဲ့ညစ်ပတ်တဲ့အပြောတွေမရှိဘူးလို့ဆိုလို့လေအခုရုံမာတဲ့လောက်ရတဲ့ရုပ်မာတဲ့ပြောတယ်မျက်စိနဲ့မြင်လို့ရတာမရှိဘူးတဲ့ဒါဖြင့်နောက်ထပ်ဆက်လေ့လာအောင်တဲ့အဲ့လိုညစ်ပတ်တာမရှိဘူးဆိုရင်တစ်ခါတစ်ခါရောညစ်ပတ်တာကောင်းတာနဲ့ဆိုးတာနှစ်ခုရောနေတတ်တယ်အဲ့ဒါလိုရောနေတာမျိုးရောရှိသလားလေ့လာကြည့်တဲ့လေ့လာကြည့်တဲ့အခါမျက်စိနဲ့ကြည့်လို့လည်းရတယ်နားနဲ့နားထောင်လို့လည်းရတယ်အဲ့တော့သူ့ရဲ့လောက်ရသူ့ရဲ့ပြောတွေမှာကောင်းတဲ့ဝက်မကောင်းတဲ့ဝက်ဆိုတာလည်းမရှိဘူးအကောင်းကြီးပဲတွေ့ရတယ်အဲ့ဒါသိရင်နောက်တစ်ခါထပ်လေ့လာကြည့်အောင်ဒါဖြင့်လုံးဝကောင်းတဲ့လောက်ရတဲ့လုံးဝကောင်းတဲ့အပြောဆိုတွေဒါပဲဆိုတာသိကြလားသိချီတော့သူ့ရဲ့အမြင်မှာသူမြင်သမျှလေးလာသမျှသူဟာသူလှုပ်ထကိုင်းတာတွေဟာအလုံးအပြည့်ရှိတာမတွေ့ရဘူးပြောရဲဆိုတဲ့နေရာမှာလည်းပဲအပြည့်ရှိတာတွေမတွေ့ရဘူးဒါပေမဲ့ဒါမှစင်ကြယ်တယ်လို့သိလာတဲ့အခါမှာဆက်လေးလာလိုက်အောင်နဲ့လူဆိုတာဟာဒီအခြေအနေမျိုးဟာခုမှဖြစ်လာတာလားကြာပလားတချို့ကြာတာရှိဟမ်းဆောင်နိုင်ဘူးလေအခြေယူပြီးတော့စဉ်းစားကြည့်လိုက်အောင်အဲ့ဒီအခြေယူပြီးတော့စဉ်းစားကြည့်လိုက်တော့လည်းပဲဟာသူကဒီလိုနေလာတာကြာလာပြီဘယ်နှစ်နှစ်ရှိပြီနှစ်ပေါင်းသူ့မှာမပြောင်းလဲတော့ဘူးဆိုတာကြည့်လာတဲ့ခါဒါချိန်နှက်ဆရာဖြစ်လာပြန်အဲ့ဒီချိန်နှက်ဆရာတွေ့တဲ့အခါကျတော့သူကတလောက်ကြာပြီဆိုတာကိုသိပြီနောက်ထပ်တစ်ခုထပ်ပြီးတော့လေးလာတယ်အောင်သူဟာထင်ရှားကြော်ကြားလာတဲ့အခါမှာထင်ရှားကြော်ကြားလာတဲ့အခါမှာလည်းပဲဒီပုံစံအတိုင်းရှိသလားနာမည်ကြီးလာတဲ့အခါမှာလည်းဒီပုံစံအတိုင်းရှိသလားလူဆိုတာနာမည်ကြီးလာလို့ရှိရင်ပြောင်းသွားတယ်နော်ပတ်စံချမ်းသာလာလို့ရှိရင်ဘုံရမ်းမြင့်သွားတယ်ငွေတော့ဆင်းရဲတော့ကောင်းပြီမဲ့ချမ်းသာလာလို့ရှိရင်မကောင်းတတ်ဘူးတခါတလေနာမည်ကြီးသွားလို့ရှိရင်အပြောစရီပြောင်းသွားတယ်လေသာနေပြောင်းသွားတယ်လူဟာနာမည်ကြီးလာလို့ရှိရင်ပြောင်းလဲမှုတွေဖြစ်တတ်တယ်အဲ့တော့ဒီပုဂ္ဂိုလ်ဟာနာမည်ကြီးသွားတယ်အချမ်းရည်များလို့ဂုံတရင်ကြီးလာတာပြောင်းလဲမှုတွေရှိတာဆက်လေးလာလေးလာတဲ့အခါကျတော့အော်သူဂုံတရင်ကြီးပြီးတော့ဒီလိုကြော်ကြားနေတော့လည်းပဲအပြောင်းလဲမရှိဘူးဆိုတော့တွေ့ရမယ်အဲ့လိုတွေ့ပြီဆိုရင်နောက်ဆုံးမှာလေးလာသူဟာလုံးဝစင်ကြယ်တဲ့ယဟန္တာပုဂ္ဂိုလ်ဖြစ်ပြီလားကာမဂုဏ်အာယုန်တွေကိုမှီဝဲတာရှိသလားကာမဂုဏ်မှီဝဲတယ်ဆိုတာပြောတာတော့ဆိုရင်မျက်စိကตาရတဲ့အရာပေါ်မှာနှစ်ချိုက်တယ်နာကမျက်စိကမြင်ရတဲ့အစင်ပေါ်မှာနှစ်ချိုက်တယ်။နာကตาရတဲ့အတန်ပေါ်မှာနားထောင်တယ်၊မျက်နှိုးတယ်။နှာခေါင်းကဝေ့ချိုင်တဲ့အနံ့ပေါ်မှာตาရတယ်။လျှာကအရသာကောင်းတဲ့ပုံမှာตาရတယ်။ခန္ဓာကိုယ်ကထိတွေ့ပုံမှာตาရတယ်ဆိုတာဒါကာမကိုမိွေးတယ်လို့ခေါ်တယ်။နော်။ကာမကိုယ်အယူရင်းနဲ့ပတ်သက်ပြီးကျင့်တတ်တယ်။ကောင်းတဲ့ပုံမှာတွေ့တာမှုတွေရှိနေတယ်။အဲ့ဒါလို့တွေ့တာမှုတွေမရှိဘဲနဲ့ဘေးကင်းရန်ကွာတကယ့်ကိုသူတော်စင်သူတော်မြတ်အနေထားမျိုးရှောက်သလားဆိုတော့တေချာစဉ်းစားကြည့်တော့ဩသူ့မှာတွေ့တာမှုဆိုတော့သူ့မှာလုံးဝတွေ့တာမှုတွေတတ်မဲ့မှုတွေသူ့မှာလုံးဝမရှိဘူးမရှိသေးတဲ့အတွက်ကြောင့်ဒီ
Tuan dan ni tahu kan? Kau ni ayuh ni web siapa sih tuha? Biwe je, tuan dan ni dah macam siu lu. Lila lagi dia kah mati tu tiar. Tak senai lila kau dia kah mati tu tiar deh. Elu tui dek kah? Tu korang gule, ya sabar. Tu korang gule memeji. Abiyosu, abiyumu, abiyosu ni pada biru. Aku tu mu. Abuse, abuse, biasa ni pada biro, counter web, macam counter web. Abuse, biasa ni pada la biro, susimu. Hari ni pada biro, di saja, lela, cilai dek ama, lama susin eh, no, lama susin eh, lama susin biro. Mian tu mian, ayu ni, cah tu mian, ayu ni, durian durian ha, yang ni dek, kamu guna ni dek punya, ayu ni bawa, terdahulu lama kesin eh, surau, pihcholan ni, pihcholan ni. Eh, tu korang yang lewong kah video, ngapa? Dah dah muda, dah nak sok lawan siu, lawan senjere, no, lawan senjere lu. Biar eh saya mewu, wong kah yer eh saya mewu. Tu ye, semua dia naik boya tu, cingkat hai deh, macam apa? Eh, ibu guru mewu cingkat ya, cingkat deh kama. Tu ye, semian eh, dia ada guru seni hajarau, naik ame, naik kama, di dia ada. Mangkang mood bawa tu, susah cecah tuan. Kau ni, dah di dalam esok. Dah tahun ni pergi, tadi orang, tadi jangan jadual tu sih. Tuan tu susah dah. Pihak jual lekan yang mahu, kena tuan tu susah dah. Tuan tu susah dah esok aje. Berma pihak sih aja ada. Tapi tengkar ada esa. Jauh ke ni tengkar ada hari hari esa ada so. Berma tu dah tahun. Nampak tuan tu, lihat susah lagi dek aja lah. Kau ni, jauh apa ni cara aja. Biar aja tu siam dulu. Alam kami ni susah tu bawa. Tak dukan itu cepat lah. Tapi tinggal ada dukan, tapi ramah nada. Lokam aku lu dah mesti pusar dia. Nisa dukan nada u. Suci wan yang ada kaca. Kupi bi kupi dua hari dua hari. Si mupi muri ada lezat. Nampak ni lu dukan sah dua hari. Aku lu dah mama mesti pusar aku. Kupi cina ni delivery si ni dah surau aku. Lila tu nada kah dua. Air lu dua hari kaca lah tuan. Sumpah cepat lah. Di tiar itu dua hari. Ya, ni salu halu, ni salu lekan lagi ada mahal tu tu bukan ni, tu bukan ni bukan tiga. Tu baru jenis yang kamu kamu dokah sah tiga. Kau dah, kau lu jenis dah baru kamu mesti bukan le, tu baru tiga. Sempian ni tu, elap jenya, tiga jenya itu ya tu. Kau kau ni sempian je, cah ni tu api. Tapi ya apa mah, kau kau ni sempian je, cah ni tu api surai kah mah. Di dia aku halu saya, tu halu dia. Tu korai dia ada yang lain aja entah ni ada tangga versi isu. Pihak dia tangga itu nado mahu masuk pihak cecah ni tuan ni. Tapi yang ada ku kuti lagi tuan ni ada biaya ni. Di dia ku hajar eh pihak bawa mana? Cina tuan, supaya cecah ni. Nama tamu dua bukan awam. Ya supaya ada kekurangan di dia sokong tapi. Tua kado bukan awam datang. Ya supaya mana dia ku korai soalnya hold. Mana dia korai soalnya hold. Tapi tuan ni ku malu malu macam siu. Wahsul memilih usul yang jadi biaya mah memilih usul aku kukurai duit lah ya. Asal biasa cakap ni. Tapi di panau tangga, odi day, lain aja tahun ni lepas kuri ada. Maka ni cerita ni biasa aku lekan lagi. Era, asal biasa cakap ni tu ada. Asal biasa cakap ni. Era lu asal biasa cakap ni ni. Ani dah ada ku ya tapi. Eri mah, biasa biasa, apa biasa orang so. Daya aku ti lu, daya aku ti lai lu, cuma lai dek. Ya so biar bawa mana, dekai aku dah biar sepeh lu. Teradia ha, kengai mama pun doa biar aja. Tetapi di tada, ni wajah hodi mula sadar. Mie dua doa ni tu biar. Siunci je ha mie dua doa. Daya ti mak biar aku tu dek. Tanya aku ya so biar hodi ni, yoda mana pada di, to mana pada di. Di sekarang longgu di bersih lah, no. Pihak tuh bimbing dia, mereka tuh di tempat pihak tuh dia lupa lupa ni. Pukul orang tuh jadi mabok. Pukul dia orang ni ni tuh dah bersih. Tapi yang tuh mah pihak umi ni sekarang tengok mana, no. Lupa ni mabok. Tuh dia mah di tuh sih. Tapi pihak tuh dia lupa lupa ni. Pukul dia tuh dah lupa sih. Dia tuh mah ngau tuh dia lupa. Ya so pihak dia lah. Jodoh mana pada di, toh mana pada di. Sama aku, ni mana aku ni. Okey, nampak sih. Pihak sura, ni biru.
စမပြေဒီကိုယ်တော်ကြီးကဘာလို့တည်းညာလို့တည်းဖြစ်လာမှာနော်။ဟောတရားကိုသိပြီဆိုရင်တော့လုံးဝနှစ်နှစ်ကာကယုံကြည်သွားတယ်။လက်ခံသွားတယ်။အပြန်လှန်မဲ့ပြောဆိုဗျာ။တရားကိုတွေ့မှငါ့ကိုတွေ့မယ်။ငါနဲ့တွေ့မှလည်းတရားကိုတွေ့မှာ။ဒါအပြန်ကပြောတာ။အဲစကားနှစ်ခုတစ်ခါလဲဟောတာ။ယောဓမ္မပတ္တိ၊သောမံပတ္တိ။ယောမံပတ္တိ၊သောဓမ္မပတ္တိ။မြတ်စွာဘုရားဟောတဲ့စကားအဲ့လိုနှစ်ခုအပြန်လှန်ဟောတာ။ဓမ္မကိုမြင်မှငါ့ကိုမြင်မယ်။ငါ့ကိုမြင်မှလည်းဓမ္မကိုမြင်မယ်။အဲ့နှစ်ခုကအဲ့ဒါမှအထိပ္ပယ်ရှိတယ်လို့ဆိုလို့သစ္စာပြောတယ်တရားကိုသိမှဖရာကိုတွေ့တယ်ဖရာတွေ့မှလည်းပဲဒီအသိဉာဏ်ကိုရနိုင်တယ်သူတို့ဆိုလို့လည်းပေါ့တရားနာမှဒီအသိဉာဏ်ကိုရနိုင်တယ်လို့အဲ့ဒီလိုဆုံးဖြတ်ချက်ချလိုက်တဲ့အခါမှာရသော်ဘုရားပေါ်မှာယုံကြည်ချက်ဟာအမြင့်တွေ့သွားတယ်အမြင့်တွေ့သွားတယ်ဆိုတော့ဘာပြောတော့သောတပန်ဖြစ်သွားတာကိုပြောတာသောတပတိမဲ့ဟာယုံကြည်မှုရဲ့အမြင့်ပဲဒါမို့သောတပန်ဟာတရားပြဋ္ဌာန်းတာတတ္တဝံဖြစ်သွားရင်ယုံကြည်ချက်မပြောင်းလဲတော့ဘူးတတ္တဝံမဖြစ်သေးသည်မယုံကြည်ချက်သည်ရင်းရိုင်နေဥမှာပဲဒီဘဝမရင်းရိုင်ရင်နောက်ဘဝကျရင်းရိုင်မှာမခိုင်ပါဘူးလို့ပြောတန်တရာထဲမှာခိုင်မြဲတာမျိုးမဖြစ်သေးဘူးလာပြီးတော့ရင်းထိုးအောင်လုပ်တဲ့လူမရှိလို့ရှိရင် तू ကမြဲတယ်လို့ထင်နေရတာရင်းအောင်ပြောင်းမဲ့လို့ရှိရင်ရင်းသွားရောနော်အဲ့တော့တတ္တဝံဖြစ်သွားပြီဆိုလို့ရှိရင်တော့အဲ့လိုဘလို့ပဲရင်းထိုင်အောင်လာဘလို့ပဲနှဲ့နှဲ့ तू ကမရင်းရိုင်တော့ဘူးလို့ဆိုလို့ခိုင်မြဲသွားပြီဒီပုံမှာယက်တိမှုကခြေခိုင်သွားပြီအဲ့ဒါကိုပဲအာကာရဝတိတတ်တာဒန္တနာမူလိကဒန္လာအတ္တဟာရိယတဲ့အာကာရဝတိအကြောင်းအကျိုးကိုဆင်ញင်နိုင်တဲ့တတ်တာအကြောင်းတရားနဲ့ပြည့်စုံတဲ့တတ်တာအဲ့လိုမဟုတ်ဘူးဆိုရင်အကြောင်းအကျိုးသိတဲ့တတ်တာမျိုးမဟုတ်ဘဲနဲ့တမန်ယုံကြည်ချက်ဆိုရင်မခိုင်မြဲဘူးနော်တမန်ယုံကြည်ချက်ကိုခိုင်မြဲဘူးဒန္တနာမူလိကတတ်တာဆိုတာဒန္တနာဆိုတာအတိညာအမြင်သောတပတ္တိမက်ကိုပြောတာဒသနာမူလိကသောတပတ္တိမက်ရတာကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့တတ်တာယုံကြည်မှုဟာတဲ့ဒန်လှခိုင်မာသွားပြီအတ္တဟာရိယဘယ်သူမှလာပြီးတော့ပြောင်းလဲအောင်မလုပ်လို့မရဘူးဒီဟာအတိတ်ပဲကိုပြောတာနော်ဘယ်သူမှပြောင်းလဲအောင်လုပ်လို့မရဘူးအခုသူရအပ္ပထကိုသူ့ရဲ့ခံယူချက်တွေပြောင်းသွားအောင်ဘာနဲ့ကြည့်ရဖျားရအောင်ဆိုပြီးလာလှုပ်ထတာတော့မရတော့အဲ့ဒါဒီတရားပဲဒီတော့ ਨੇ အဲ့လိုဆက်ဆက်တယ်သူကဘုန်းကြီးတို့တွေရဲ့ဒီသောတပတ္တိမက်ကိုအခြေခံထားတဲ့တရားမဟုတ်သေးလို့ရှိရင်ရှင်းရိုင်နေလာပြီးတော့သွေးဆောင်ဖျားရအောင်မဲ့ပုဂ္ဂိုလ်ပါလို့ရှိရင်ပါသွားအောင်ပါပဲပြောကောင်းတဲ့နောက်ပါသွားအောင်ပါပဲခိုင်မြဲတဲ့တရားတရားမဖြစ်ဘူးတဲ့ဒါမို့အာကာရဝတိတတ္တဒသနာမူလိကဒန်လှအကြောင်းနဲ့ပြည့်စုံတဲ့တရားသောတပတိမေဆိုတဲ့ဉာဏ်အမြင်ကိုအခြေခံထားတဲ့တရားသည်တန်လာမြဲခိုင်နေခိုင်ပါတယ်ဆွေးမြဲတယ်အတ္တဟာရိယတစုံတယောက်ကမှဖယ်ရှားလို့မရဘူးလောကမှာလာပြီးတော့ဘယ်သမဏကမှဖယ်ရှားလို့မရဘူးဘယ်ဘာသာရေးဆရာမှဖယ်ရှားလို့မရဘူးဘယ်နတ်ဘယ်မနတ်ဘယ်ပြမလောကမှာရှိတဲ့ဘယ်တကူရှင်ကပဲဖြစ်ဖြစ်သူယူဆပြောင်းလဲအောင်လုပ်လို့မရတော့ဘူးသူကဒါဆိုမှဒါဆိုတဲ့ခိုင်မာသွားပြီလို့သူတို့ဆိုလို့လေအဲ့ဒီသူရအပ္ပထမှာဒီလိုဟာမျိုးရရှိသွားတာဟုတ်ပြောတာအဲ့ဒီလိုအကြောင်းအကျိုးနဲ့ကိုဆင်ញင်ပြီးတော့အမှန်တရားကိုသိမြင်သွားပြီဆိုလို့ရှင်လောကကြီးမှာခိုင်မြဲမှုတွေကိုရသွားတယ်အဲ့ဒီခိုင်မြဲမှုရတာဟာခိုင်မာတဲ့တရားတရားဆိုတာအ ਨੇ ဆုံးသောတပန်ဖြစ်မှပို့ပြီးတော့ခိုင်ပါတယ်ပုရုဇဉ်တွေရဲ့တရားသည်ရင်းရိုင်ရင်းရိုင်တတ်လို့ကြားဘူးရတယ်မဟုတ်လားဒီရှင်သီဝလီလေးရှင်သီဝလီအလောင်းလေးကသူတို့ကဝကြွေးပါလာတဲ့အခါခုနှစ်နှစ်သူများက6လပဲတရိနေကသူက9နှစ်လောက်နေ9ရက်မမွေးနိုင်ပဲနဲ့ဒုက္ခရောက်အကုသိုလ်ဆိုတော့တော်တော်ကြောက်ဆက်ကမွေးလာတယ်မွေးလာတော့အဲ့ဒီမှာ9နှစ်ဆို9နှစ်သားအရွယ်ဖြစ်တော့မှာပေါ့နော်ပြင်မထွက်ရပဲနဲ့9နှစ်ဝကြွေးပါလာဟိုဘာတော့ကဒီမျိုးတစ်မျိုးကိုပိတ်ဆို့ခဲ့တာသူတို့သားမီးနှစ်ယောက်ကပိတ်ဆို့ခဲ့တယ်ဒါကြောင့်အဲ့ဒီဝကြွေးကြောင့်အမေရောသားရောဒီဘဝမှာပြန်ပြီးတော့ကြွေးဆိုတာဆက်ရတယ်နော်ကြွေးပစားဝင်နေကြွေးရှောင်းနေလို့ရှင်ဒီဘဝရှောင်းလို့လုကောင်းလုနိုင်တော့လဲပဲကံကြမ္မာကြွေးကြတော့ရှောင်းလို့မရဘူးဆက်ကိုဆက်ရကိုယ်လို့တာကိုပြန်ပြီးတော့ကျွေးဆွဆက်ရတတ်တယ်နော်
ဲ့တော့သူကကြွေးဆက်လိုက်ရတဲ့အချိန်မှာရှင်သူကြီးလောင်းနေမွေးဖွားလာတဲ့အခါမှာအခုလိုတန်တရားနဲ့သိဆုံးရမယ့်အနေအထားမျိုးဆင်းရဲဒုက္ခကြုံတဲ့ကလွတ်လာတဲ့အခါမှာကုသိုလ်ကောင်းမှုလုပ်ခြင်းကုသိုလ်ကောင်းမှုလုပ်ခြင်းတော့ဘုရားမှုရှိတဲ့တန်ခါးလေးကိုပင့်ပင့်တဲ့အခါမှာသူတွေကြိုးပြီးတော့ပင့်ထားတယ်တကတယောက်ကပင့်ထားတာအဲ့ရက်တည်းပင့်ထားတော့ရက်တည်းတိုက်ဆိုင်နေဆုံးနေတယ်ဆုံးနေတော့ဒီရှင်သီဝိဆိုတဲ့ပုဂ္ဂိုလ်ကထူးခြားတဲ့ပုဂ္ဂိုလ်ဖြစ်မှာမဟုတ်ဘူးမြတ်စွာဘုရားကလောကမှာထူးခြားတဲ့ပုဂ္ဂိုလ်ဆိုရင်တခါတခါဦးစားပေးရတာရှိတယ်နော်ဦးစားပေးတဲ့တာပေါ့အဲ့တော့မြတ်စွာဘုရားကရှင်မောကလန်ကိုအမေ့ရှိတယ်အခုလိုပဲ9နှစ်9လဆယ်ဒုက္ခခံပြီးတော့မွေးလာတဲ့ရှင်သီဝိမိကုသိုလ်ကောင်းမှုလို့ချင်တယ်ရှင်မောကလန်ရဲ့တကားတူကလည်းပင့်ထားတယ်ခொနည်းရဲ့အဲ့တော့သူ့ကိုရက်ကလေးရွှေ့လို့ရရင်ရွှေ့ပေးထားပါနောက်တစ်ပတ်တပတ်လောက်နောက်ဆုတ်ခိုင်းရှင်မောကလန်သွားပြီးတော့သူတကာကိုပြောတယ်တပတ်လောက်နောက်ဆုတ်ပေးပါဒီမှာဆိုတော့သူတကာဘာပြန်ပြောတော့ဆိုရင်အရှင်မရတဲ့အဲ့ဒီတပတ်အတွင်းတပီတော့အသက်မသေးဘူးဆိုတာအမခံရမယ်တပီတော့မသေးဘူးဆိုတာအမခံရမယ်အခုခေတ်ကိုဗစ်ဆိုတော့ပြောလို့တော့မရမသေးဘူးရှင်မရအမခံနိုင်လားတဲ့ပြီးတော့တပီတော့ပစ္စည်းစီးပွားဥစ္စာတွေဒီအတွင်းမှာမီးလောင်ရင်လောင်မယ်မရေမြောရင်မြောမယ်ရန်သမီးငါးပါးနဲ့မဖြည့်ဆည်းဘူးဆိုတာရှင်မရအမခံနိုင်မလားအခုတရာတရားထက်နေတယ်လို့အဲ့ဒီခொနည်းရဲ့နောက်ပိုင်းမှာတပည့်တော်တရာတရားထက်မလားဆိုလူကျင်တန်းကျင်တဲ့စိတ်အဲ့ဒီထီအောင်ခိုင်မြဲမလားအဲ့ဒီသုံးခုကိုရှင်မရအာမခံနိုင်လားတဲ့ဒါကလည်းချက်ကြကြပြန်ပြီးတော့မေးနော်ရှင်မောကလန်ကိုအာမခံခိုင်းတာအဲ့တော့ရှင်မောကလန်ကတကူရှင်ဆိုတော့ကြည့်လိုက်တယ်မင်းမသေးဘူးဒီကြားထဲမှာတော့မသေးဘူးမင်း positive မဟုတ် negative မသေးဘူးဆိုပြီးတော့အဲ့မှာအာမခံလိုက်တယ်ပစ္စည်းဥစ္စာလည်းမပြတ်ဘူးအာမခံတယ်ဒါပဲလို့မင်းရဲ့တရားတရားတော့မင်းမမင်းအမခံရမယ်ငါအမမခံနိုင်ဘူးလားအဲ့ဇလန်လေးအဲ့တုတ်တန်လေးတခုရှိတယ်အဲ့ဒီမှာတရားဆိုတာပြက်လွယ်တယ်ဆိုတာအတိအပြပြောပြတာပြောင်းလဲတတ်တယ်အဲ့တော့ရှင်မောကလန်တောင်အမမခံဘူးဝဲတာဟိုတရားတရားဟိုတော့ငါအမမခံဘူးဒီနှစ်ခုတော့ငါအမခံတယ်ဆိုတော့အရှင်မယားအဲ့ဒီနှစ်ခုအမခံရင်လည်းကျင့်တတ်ပါပြီဆိုပြီးတော့ရက်ရွှေ့ပြီအဲ့ဒါလိုပဲတရားတရားဆိုတာရှင်မောကလန်တောင်အမမခံတဲ့လူတွေရဲ့ပြောင်းလဲမြန်တတ်တဲ့တဘာဝတရားတစ်ခုပဲသို့တော်သောတပန်ဖြစ်သွားရင်တော့ဘုရားတရားသံဃာပေါ်ယုံကြည်မှုဆိုတော့ပြောင်းလဲမရှိတော့ပါဘူးဒါလုံးဝခိုင်မာသွားပြီလို့သူဆိုနိုင်တယ်အခုဝိမာန်တကတုံမှာအဲ့ဒါကိုဒီကောချုပ်ထားတာအာဃာရဝတိတတ္တဒသနာမူလိကဒံလာအကြောင်းကျိုးနဲ့ကိုက်ညီပြီးတော့သောတပတိမဲဆိုတဲ့အမြင်ကိုအခြေခံထားတဲ့အသိဉာဏ်ကိုအခြေခံထားတဲ့တရားတရားဟာခိုင်မြဲတယ်အတ္တဟာရိယဘယ်သူမှရှင်းရရင်တော့ဖယ်ရှားလို့မရနိုင်ဘူးခုသူရာအမ္ပထဆိုတဲ့ဥပဒကဟာဒီတိုင်းပဲသူသောတပန်ဖြစ်သွားသည့်အတွက်ကြောင့်သူ့ရဲ့ယုံကြည်ချက်ဟာဘယ်လိုမှလာပြောင်းအောင်လုပ်လို့မရဘူးလို့အဝိစ္စပတ္တနာအရာမှာသူကထူးချွန်နေလို့သူဇလန်းနဲ့ပတ်သက်ပြီးတော့ဒီလိုဆိုတာဖြစ်တယ်ပေါ့နော်ဒါဗုဒ္ဓရဲ့ထင်ရှားသည့်ဗုဒ္ဓဥပဒကတွေထဲမှာယုံကြည်ချက်ခိုင်မာတဲ့ဥပဒကတယောက်ရဲ့အကြောင်းကိုမှတ်သားနိုင်ယူကြရတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးဝိမာန်တကတုတ်ကိုလည်းအချင်းချုပ်ပြီးမှတ်သားနိုင်ရတာဖြစ်တယ်။အဲ့ဒီလိုခိုင်မာမှုဆိုတဲ့တရားတရားရဖို့အတွက်တို့တွေဟာအနည်းဆုံးသောတပတိမညာလို့ဆိုတဲ့ဒီအသိဉာဏ်မျိုးရမှတို့ရဲ့ယုံကြည်မှုဟာခိုင်မာလိမ့်မယ်။အသိဉာဏ်နဲ့တွဲဖက်လာမှယုံကြည်မှုဆိုတာခိုင်မာတယ်။အသိဉာဏ်မပါတဲ့ယုံကြည်မှုဒီ blind faith ဖြစ်တယ်။မျက်ကန်းယုံကြည်မှုမျိုးဖြစ်တယ်။ရှင်းရင်သွားနိုင်တယ်။ဒါကြောင့်တို့တွေရရှိတာတဲ့အသိဉာဏ်တရားဟာအသိဉာဏ်နဲ့ရှင်းတွဲထားတဲ့ခိုင်မြဲတဲ့တရားတရားဖြစ်အောင်တို့တွေအသိဉာဏ်ရဖို့စ조사အထောက်ကြမှာဖြစ်တယ်လို့ကိုစီကိုစီအသိဉာဏ်ရအောင်စ조사အထောက်နိုင်ကြပါစေကုန်သတည်းကြည့်ရှုပေးကြတဲ့ဓမ္မမစ္စေသူတော်ကောင်းအပေါတော်ကိုစင်နှပြအစစ်ထောက်ဝစေရှင်သာရှင်ကိုကြီးကျမ်းမာရှင်နဲ့ပြည့်စုံနိုင်ကြပါစေ